ReactNative101 course ကနေပြန်လည်ကြိုဆိုလိုက်ပါတယ်အရင်တစ်ခေါက်က ReactNative ရေးရင်သုံးရမယ့် dependency တွေ download ဆွဲထားတယ်ပေါ့နော် Node.js ရဲ့ ExpoCLI ရဲ့နှစ်ခု download ဆွဲထားတယ်ပြီးတော့ကျွန်တော် ExpoCLI မှာ login ဝင်ခဲ့ပြီအခုဒီနေ့က ExpoGo APK ကို download ဆွဲရမယ် ExpoGo APK ကဘာအတွက်လဲဆိုတော့ကျွန်တော်တို့ application စမ်းပြီးရေးမဲ့ device အတွက်ကျွန်တော် computer အတွက်မဟုတ်ဘူးကျွန်တော် application စမ်းပြီးရေးမဲ့ Android phone အတွက် Android phone ကိုဘယ်မှာ download ဆွဲရမလဲ Play Store တွေကနေ ExpoGo app ဆိုပြီး ExpoGo ဆိုပြီးရိုက်လိုက်တာနဲ့ထွက်လာလိမ့်မယ်ပုံစံလေးကဒီလိုပုံစံလေးဒီလိုလို့ပေါ့လေနော်အဲ့ဒါလေး download ဆွဲပြီးတော့ download ဆွဲထားလိုက်ပါ ExpoGo ဒါဆို Android အတွက်အဆင်ပြေသွားပြီပေါ့ Android phone အတွက်အဆင်ပြေသွားပြီ iPhone အတွက်ဆိုရင်တော့ App Store မှာသွားပြီး download ဆွဲလို့ရတယ်ကျွန်တော် iPhone application လည်းရေးလို့ရရင်တော့ဒီလား iPhone application ရေးဖို့ကဘာလို့လဲဆိုတော့ iPhone တစ်လုံးလိုတယ်ပြီးတော့ရင် computer က MacBook ဖြစ်ရမှာ MacBook ဖြစ်မှရမှာကျွန်တော် computer က MacBook မဟုတ်လို့ကျွန်တော်ဒါတင်မယ်လို့မရအောင်ဒါပေမဲ့ရေးရမယ့် code တွေကအတူတူပဲဟုတ်ပြီနော် Okay အဲ့တော့ iPhone ရေးချင်တယ်ဆို computer MacBook ဖြစ်ရမယ်ပြီးတော့ App Store ကနေဒီ iPhone ထဲမှာဒီကောင်လေး download ဆွဲထားလိုက်ပေါ့ဒါမှမဟုတ် emulator တစ်ခု download လုပ်လိုက်ပြရတယ် Okayဒီအထိပြီးသွားပြီဆိုရင်ဒါ ExpoGo ကို download ဆွဲလိုက်မယ်ဒါက client version ပေါ့ဒီကျွန်တော် device ပေါ်မှာပေါ်လာမယ်ကောင်ကျွန်တော်ရေးသမျှ application တွေကဒီ ExpoGo ထဲမှာလာပွင့်လိမ့်မယ်သူကခဏတစ်ဖြုတ်လာပြီးပြပေးမှာပေါ့နော်လုံးသမျှ code တွေအကုန်လုံးကဒီ ExpoGo အနေနဲ့အလုပ်လာလုပ်လိမ့်မယ်ပြီးတော့မှ build လုပ်လိုက်တာနဲ့ APK file တက်ထွက်လာလိမ့်မယ် Okay ExpoGo ကပြောရရင်တော့ code တွေစမ်းသပ်စရာကစားကွင်းလိုမျိုးပေါ့နော်စမ်းသပ်ကွင်းလိုမျိုးအဖြစ်နေပြီးမယ်ပေါ့ ExpoGo ကအဲ့ဒါကြောင့်ဒီကောင်လေး download ဆွဲရမယ်နောက်တစ်ဆင့်က code editor download ဆွဲရမယ် code editor သွင်းရမယ် Visual Studio Code ကိုသွင်းမယ်ကျွန်တော် Visual Studio Code ဘာဖြစ်လို့ဒီကောင်သုံးလဲဆိုတော့ဒီကောင်ကကျွန်တော်ဒီရေးမဲ့ပုံစံက React Native ဆိုတော့ JavaScript code တွေရေးရမှာ JavaScript code ရေးတော့ web development နဲ့ဆိုင်တဲ့ editor တွေသုံးတာအဆင်ပြေတယ် Android Studio တို့ဘာလို့မသုံးလားဆိုကျွန်တော်မသုံးတော့ Android Studio ဟုတ်လို့ဆို Android Studio လေးတယ်ဒီ VSCode ကဒါကပေါ်တယ်ဖွင့်ရတာလည်းမြန်တယ် loading လုပ်ထားလည်းမြန်တယ် Android Studio ဆိုကြာတယ်တော်တော်ကြာတယ်အဲ့တော့ဒီကောင်ကျွန်တော်ဒါသုံးမယ် download ဆွဲရမှာ code visualstudio.com ဒါလေးနှိပ်လိုက်တာပဲ download ဆွဲမှာနှစ်ချက်နှိပ်ပြီးသွားတာ Okay download နှိပ်လိုက်အောင်ဘာမှခက်မရှိဘူးပေါ့လေနော် Getting started ဒီမှာ thank for downloading VSCode for Windows ဒီမှာ download ဆွဲမလားပေါ့ download ဆွဲခိုင်းနေပြီဆွဲနေပြီကျွန်တော်ကတော့ download ဆွဲမပြတော့ဘာလို့လဲဆိုတော့ကျွန်တော်မှာ download ဆွဲပြီးသားရှိတယ် download ဆွဲပြီးသားရုံနဲ့မကောင်း install ပြီးသားပါရှိတယ်အဲ့တော့ဒီ VSCode install လုပ်တာဘာမှခက်ရင်းမပါလို့ဒီတိုင်းပဲ install တာလုပ်လိုက်တော့နောက်ပြီးတော့နှစ်ချက်နှိပ်ပြီးသူကတွေးတဲ့ next တွေ okay တွေပါညာနှိပ်ပြီးတော့ဒါ install လုပ်လိုက်တော့ဖြစ်နိုင် install ရင် administrator နဲ့ပဲ install ပေးလိုက်နော် account လည်း computer ကိုစဖွင့်ရင်လည်းဝင်တဲ့ account admin နဲ့ပဲဖွင့်ပေးလိုက်ပြီးတော့ VSCode ကိုဖွင့်မှာပေါ့ VSCode ဖွင့်ဖို့ window key နှိပ်ပြီးတော့ COD code လို့ရိုက်လိုက်တာနဲ့ VSCode ဖွင့်လာမယ် Okay VSCode ဖွင့်လာရင်ဒီလိုမျိုးလေးတွေ့လိမ့်မှာပေါ့လက်ရှိ welcome screen တွေ့မယ်ဒီနားမှာတော့ဒါကျွန်တော်လက်ရှိရေးထားတဲ့ recent လေးတွေတွေ့မှာပေါ့ထားပါတော့ဒါ VSCode ပွင့်လာပြီ VSCode ပွင့်လာပြီဆိုရင်နောက်တစ်ဆင့်ကဘာလုပ်ရမလဲဆို extension တွေ install လုပ်ရမယ် extension တွေ install လုပ်ဖို့ Ctrl Shift X နှိပ်ချင်နှိပ်ဒါမှမဟုတ် view တွေကနေ extension ကိုသွားရင်သွားကြိုက်တယ်လို့ view တွေကနေဒီ extension ကိုသွားလို့လည်းရတယ်လို့ Ctrl Shift X ကိုနှိပ်လို့လည်းရတယ်အဲ့လိုမှမလုပ်ချင်ဆိုဒီဘက်မှာအတုံးလေး၄တုံးရှိရယ် extension ဆိုတော့ပါတယ်ဒါလေးနှိပ်လိုက်လည်းရတယ်အတူတူပဲextension နှိပ်လိုက်ထားတဲ့ဒီမှာ extension လိုက်ရှာရမယ်ပေါ့ဘာတွေသွင်းမှာလဲ ES7 React Redux GraphQL React Native Snippet ဆိုတဲ့ဒီကောင်ကိုသွင်းမယ် ES7 latest JavaScript ပေါ့နော်ဒီကောင်သွင်းမယ် EX7 React Redux GraphQL ဒီမှာတွေ့ပြီရေးတဲ့သူက DSZNAJDE ဒီကောင် DSZNAJDE ES7 DSZNAJDE ES7 ဒီကောင်သွင်းမယ်ဘာလို့လဲဆိုတော့ကျွန်တော် ES7 React လို့ရေးလိုက်တာနဲ့ ES7 React တွေအများကြီးပဲဒီမှာလည်း share ဒီအောင်မှာတော့တစ်ခုရှိသေးတယ် React Redux Snippet အတူတူပဲနာမည်ချင်းအတူတူပဲဒီမှာလည်း React Redux GraphQL ဒီမှာလည်းအတူတူပဲဟုတ်ပြီလားအဲ့တော့ကျွန်တော်အဲ့ဒါတွေမသွင်းတော့ကျွန်တော်ဒီကောင်လေးပဲသွင်းမယ် install internet တော့ချိန်ထားဖို့လိုတယ်သူက internet ကနေတိုက်ရိုက် download ဆွဲမှာ install line မကောင်းတော့နည်းနည်းလေးကြာတယ်အခု line ကမကောင်းတော့လားမသိဘူးထားပါတော့ line မကောင်းတော့ရင်ဟိုလောက်ရမှာပေါ့နော်ဒီ hotspot ရှိဖြုတ်ထားပါညာလောက်ရမယ်ကျွန်တော်လောလောဆယ် China နဲ့ချိန်ထားတာ Hong Kong China နဲ့ချိန်ထားတာအဆင်မပြေကျွန်တော်ဒီကောင်ဖြုတ်ရမယ်ပေါ့ကျွန်တော်ဖြုတ်လိုက်ပါမယ်ဟာပြီးသွားပြီလည်းမြန်လိုက်တာthis extension is enabled globally ဖြုတ်လိုက်တော့မှကောင်းသွားတော့တယ်ဒီတစ်ခုပြီးသွားပြီဆိုဒီမှာမပေါ်သေးဘူးတော့သူအတန်းလေးပြေးနေတာ line မကောင်းလို့ထင်တယ်
ထားရနောက်တစ်ခုသွင်းမယ်နောက်တစ်ခုက prettier code formatter ဒီကောင်သွင်းမယ် prettier dash code formatter ရေးတဲ့လူက ESBENB PRETTIER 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 code formatter ဒီမှာတစ်ခုတွေ့တယ် code formatter ဘယ်နှခုရှိသေးလဲဒီတစ်ခုပဲရှိရပါတော့ရေးတဲ့လူက ESBENB ဒီကောင်ရှိ prettier code ဒါလေးနှိပ်လိုက်မယ် installing လိုင်းကနည်းနည်းဆူဆူဝါဝါပဲเนาะဒီမှာအတန်းပြည့်ရဒီမှာလည်းအတန်းပြည့်နှစ်ခုလုံးအတန်းပြည့်နေရ hotspot ရှိပြန်ဖွင့်လိုက်မယ် hotspot ရှိကို Hong Kong မထားတော့ဘဲနဲ့United States ပဲဒီခုသွားထားလိုက်မယ်ဒါမှနည်းနည်းတချို့ block ထားရရှိရ ISP တွေကတချို့ website တွေ block တယ်ပြီးတော့တချို့ website တွေကအဲ့ဒီတရုတ်ကို block တယ်အဲ့မှာတိုင်ပတ်နေရော stop လည်းနေလို့မရအောင်ရက်သွားပြီဖြစ်သွားလဲ okay ပြီးသွားပြီပေါ့နော်အခု US နဲ့မှာရရတယ်ခုနကကျွန်တော် ES7 လေးလည်းအဆင်ပြေလာတော့ကြည့်လိုက်အောင် ES7 လေးလည်းပေါ်ပြီလားပေါ်ပြီ okay US နဲ့မှာရတယ်နှစ်ခုပြီးသွားပြီပေါ့နော်ဒါဆိုရင် ES7 ပြီးသွားပြီ prettier ပြီးသွားပြီ ReactNative101 ဒီကောင် download ဆက်မယ် MSDS diet ဒါ Microsoft ကလုပ်ပြီးတဲ့ကောင် Microsoft JavaScript diet ပေါ့နော်okay အဲ့ဒါ ReactNative1ဒီမှာခုနလို line မကောင်းရင်အဝါရောင်လေးပေါ်တတ်တယ်နော်ဒီမှာ Microsoft ကထုတ်ပေးထားတဲ့ကောင်ဒီကောင် ReactNative2 MSGS diet VSCode ReactNative MSGS diet VSCode ReactNative ဒီကောင်လေး install လုပ်ပြီးသွားပြီဒါပဲ extension 3ခုလုံး install လုပ်ပြီးသွားပြီပေါ့နော်တစ်ခုနှစ်ခုသုံးခု install လုပ်ပြီးသွားပြီနောက်တစ်ခုကဘာလုပ်ရမလဲဆိုရင် format on save တစ်ချက်လုပ်ရမယ် control plus comma ဒါမှမဟုတ် file ရဲ့ preference တွေ setting တွေကိုသွားရမယ်ကျွန်တော်တို့control plus comma နဲ့ချိန်နေတာမဟုတ် file ရဲ့ preference တွေ setting ကိုသွားခြင်းသွားအဲ့တော့ file တွေက preference တွေ setting ဒီကိုသွားလို့လည်းရလို့ control plus comma လေးနဲ့လည်းသွားလို့ရတယ်သွားလိုက်မယ် setting တွေကိုရောက်မယ် setting တွေကမှ search save and click tick editor format on save search ဆိုဒီမှာ search ရဲအဲ့ဆို save လို့ရိုက်လိုက်မယ် save လို့ရိုက်လိုက်ရင်format on save ကျွန်တော်ကဒီမှာ save ပြီးသား editor format on save ဒါလေးကိုအမှန်ကြီးချစ်ပေးရမယ်ဖြုတ်နေအမှန်ကြီးချစ်ပေးလိုက်ပြုတ်နေပါပဲဟုတ်ပြီလားဘာလို့လဲဆိုတော့ကျွန်တော်ကဒါတစ်ခေါက်လုပ်ပြီးသားရင်မလို့ okay နော်ပြုတ်နေတယ်မဲ့ဒါလေးကိုအမှန်ကြီးချစ်ပေးလိုက်ပါဒါဆိုရင်ကျွန်တော်သုံးလို့ရပါတယ် format on save ကကျွန်တော် save လိုက်တာနဲ့ကုတ်တွေကပုံစံလေးတွေအလှတပတ်တာလေးဖြစ်သွားမှာရှေ့နောက်အလိုတွေ့ဖြစ်တဲ့အတွင်းထဲကိုဝင်သွားတဲ့ပုံစံမျိုးလေးတွေအဲ့ဒါမျိုးပေါ့မျက်စိထဲမှာကြည့်ပြောရှုပြောရေရှင်းရှင်းလင်းလင်းဖြစ်သွားရင်တို့လုတ်ပေးမှာ prettier ကျတော့အယောင်လေးတွေနဲ့ခွဲပေးမှာကုတ်တွေကို ES7 ကကျတော့အတူကောက်လေးတွေရေးလိုက်တာနဲ့အလုပ်လုပ်ပေးမှာဒီ ReactNative ကဒီကောင်မလို့တစ ReactNative diagnostic လုပ်တဲ့ error တွေပါရှာရင်ဒီကောင်သုံးတဲ့ကောင်ဟုတ်ပြီအဲ့တော့ဒီသုံးခုလုံး install လုပ်မယ် format on save လည်းလုပ်မယ်ဒါဆိုရင်ပြီးသွားပြီပေါ့ပုံလေးနဲ့ပြပေးထားတယ် view extension ကိုနှိပ်ပြီးတော့ဒါလေးသွင်းနဲ့ဒီမှာပုံလေးနဲ့ပါတယ်နောက်တစ်ခုက preference setting save format on save ဒါဆိုရင်ရပြီ okay ဒါကျွန်တော်အလုပ်ပြီးသွားပြီပေါ့ဒီကနေပြန်ထွက်ချင်တယ်ဆိုဒီမှာဒါလေးထွက်လိုက်ရုံပဲဒါလေးပိတ်လိုက်ရုံပဲပြီးသွားရင်ဒီက extension ရတယ်မှာလာပွင့်နေရမလို့ချင်းမလားဒီဘက်ကဒီအတုံးလေးကိုနှိပ်လိုက်ဒီစာရွက်လေးနဲ့ရနှိပ်လိုက်တာလက်ရှိ explorer တွေကိုရောက်တာပေါ့ okay ဒါဆိုဒီလိုလေးဒါဆိုရင် VSCode ကို install လုပ်တဲ့အပိုင်းပြီးသွားပြီ